ကွေးမြို့မှာအောက်တိုဘာလ31ရက်နေ့နံနက်ပိုင်းကပြုလုပ်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ရွေးကောက်ပွဲအောင်နိုင်ရေးအတွက်အနုပညာရှင်တွေလာရောက်ဖျော်ဖြေခဲ့ပြီးထောင်နဲ့ချီတဲ့ပြည်သူတွေကဝန်းရံအားပေးခဲ့ပါတယ်ရိုက်တာရီစောတယုတ်ဆောင်ထောင်းနေရန်ဝိရမုံလှိုင်တို့ကပါဝင်အားဖြင့်ဖျော်ဖြေခဲ့ပြီးမြို့ရင်းအထက်လမ်းမတွေကိုလှည့်လည်ခဲ့ကြတာဖြစ်ပါတယ်။အောင်နိုင်ရေးလှည့်လည်ပွဲကိုမကွေးမြို့ပေါ်မှသာမကမြို့နယ်အတွင်းရှိကျေးရွာတွေကဒေသခံတွေလည်းလာရောက်ပါဝင်ဆင်နွှဲခဲ့ကြပါတယ်။ကျွန်တော်ကတော့မေဆုနိုင်မယ်ကိုယုံကြည်တယ်ဗျာ။သူတို့မကြည့်ပါဘူးဆိုရင်ပြောရတာ။မေဆုလည်းယုံတယ်။ကျွန်တော်ကမေဆုကိုချစ်လို့ပြည်သူတွေအတွက်ကိုကျွန်တော်လာဝင်ရတာ။ပြည်သူတယောက်အနေနဲ့ကျေးရွာတွေကလာသူတွေဟာဆိုင်ကဲ၊သုံးဘိန်းဆိုင်ကဲ၊ထော်လာကြီး၊ကားတွေနဲ့လာရောက်ခဲ့ကြပြီးလှည့်လည်ပွဲကိုအားပေးထောက်ခံခဲ့ကြပါတယ်။အောင်နိုင်ရေးလှည့်လည်သူတွေကပြည်သူ့ပါတီ NLD အမှန်တကယ်ပြောင်းလဲဖို့ NLD ကိုမဲပေးဆိုအမေစုကျမ်းမာပါစေ၊ဦးနိုင်ငံလင်းကျမ်းမာပါစေစတဲ့ကြွေးကြော်တန်းတွေကိုကြွေးကြော်ခဲ့ကြတာဖြစ်ပါတယ်။၆မြို့မှာအောက်တိုဘာလ31ရက်နေ့က NLD ပါတီရွေးကောက်ပွဲအောင်နိုင်ရေးအတွက်ဒရိုက်တာကြည်ဖြူရှင်အဆိုတော်ရှိရဲသွင်းကော်နီအနက်ကတန်တာဝင်စတဲ့အမှုပညာရှင်တွေကဒစိတုံးထုမဲပေးနည်းတွေလက်တွေ့ပြသခြင်း NLD ပါတီဒစိပါစတစ်ကာခေါင်းစည်းတွေဖြန့်ဝေခြင်းတို့ဆောင်ရွက်ခဲ့ပြီးအောင်နိုင်ရေးသချင်းတွေနဲ့ဖျော်ဖြေခဲ့ကြပါတယ်။နိုဝင်ဘာ၁ရက်နေ့မှာလဲဒရိုက်တာကြည်ဖြူရှင်နဲ့အမှုပညာရှင်၁၀ဦးခန့်ကမကွေးတိုင်းဝင်ကြီးချုပ်ဦးဖုံးမော်ရွှေရွေးကောက်ပွဲဝင်ရောက်အရွေးခံမဲ့မင်းမှုမျိုးနဲ့မင်းလှမျိုးတွေကိုလှည့်လည်ဖျော်ဖြေမှာဖြစ်ပါတယ်။